ဒီနေ့24ရက်17ခုမနေ့ဒီနေ့ဤတိတိရှိသွားပြီပေါ့ဒီနေ့လေခါတိုင်းပြောလာတဲ့နားလေခွင့်လို့တိခံနိဗ္ဗာန်ရောက်ဆိုတဲ့တရားတကားဘူးဝဲပြောပြပေးပါမယ်တကယ်တော့လေစဉ်းစားဆင်ញင်လိုက်မယ်ဆိုရင်လောကကြီးကနားလေခြင်းစရာဤအပြည့်ရှိပါတယ်ဘယ်လိုအပြည့်ရှိတာတုံးဆိုတော့မြတ်စွာဘုရားရှင်မိန့်တော်မူတဲ့လူပေါ့ဒီပုထုရှင်လောကကြီးဟာမတိမမြင်ရလို့အမှားမျိုးစုံတွေလုံနေတယ်ဆိုတာတကယ်မြင်တာတဲ့ဖြစ်ရပါကိုကုကုဒုက္ခရောက်လုံနေကြတာဟာလောကမှာအများကြီးရှိပါတယ်အဲဘယ်လောက်ထိအောင်ရှိတုံးဆိုရင်လူတွေကိုကုကုချမ်းသာအောင်လုံကြတယ်ဆိုပြီးတော့လုံတဲ့လုံကူကကိုကုကုဒုက္ခရောက်လုံတယ်လူဖြစ်နေတာဒီအများကြီးရှိပါတယ်အဲ့ဒီကပုံစံတစ်ခုလောက်ထုတ်ပြရမယ်ဆိုရင်ဆိုကြပါစို့လူလောကအိမ်အောင်ပြုကြတယ်ဆိုတာရှိတယ်။ဘာပြုလို့အိမ်အောင်ပြုကြတာတုံးဆိုရင်နှစ်ဦးတလုံးချမ်းသာခြင်းညလို့ပဲငါတို့ချမ်းချမ်းသာသာနေကြမယ်ဆိုတဲ့စိတ်ထားနဲ့အိမ်အောင်ပြုကြတာပဲ။ဒါပေမဲ့လို့နိလငါမမှန်တော့ချမ်းသာအောင်လုပ်တယ်လို့မဖြစ်ဘဲနဲ့ချေအောင်လုပ်တယ်လူဖြစ်ကုန်ညတဲ့ဘယ်လိုဖြစ်တာတုံးဆိုတော့သူကလည်းသူချမ်းသာခြင်းတဲ့တကူကောင်းစိတ်ကများနေတယ်ကိုကလည်းကိုချမ်းသာခြင်းနဲ့စိတ်ကများနေတယ်အဲ့ကြတော့ချမ်းသာတို့ရတဲ့အခါမှာသူကလည်းသူချမ်းသာဖို့ပဲရှည်တန်းတင်တယ်ကိုကလည်းကိုချမ်းသာဖို့ပဲရှည်တန်းတင်တယ်အဲ့ကြတော့နှစ်ယောက်ကြည့်မရတော့ဘူးနားမလဲတော့ဘူးခွင့်မလို့နိုင်တော့ဘူးအဲ့ကြတော့သီးမခံနိုင်တော့ဘူးအဲ့ကြတော့ဒုက္ခရောက်ကြရတာပေါ့တကယ်ကတော့စလိုက်ကနေကူကပန်းနိုင်ရှိရမှာဘယ်လိုပန်းနိုင်ရှိရမှာတော့ဆိုတော့အေးတို့နှစ်ယောက်အထူးထူးနေကြတယ်ဆိုတာမင်းလည်းချမ်းသာခြင်းလို့ငါလည်းချမ်းသာခြင်းလို့အဲ့တော့အဲ့ဒီချမ်းသာခြင်းနဲ့ပန်းနိုင်ကူတဲ့မဲ့အလုံမှလောက်ကြမှပြောကြမှစဉ်းစားကြမှဖြစ်မှာအဲ့တော့မင်းလုံးချင်တာမှန်တယ်မြမင်းလည်းချမ်းသာရမယ်ငါလည်းချမ်းသာရမယ်ငါလုံးချင်တာမှန်တယ်မြကလည်းငါလည်းချမ်းသာရမယ်မင်းလည်းချမ်းသာရမယ်အဲ့ဒီပိုင်းတိုင်းကူတာဥတည်ပြီးတော့လောက်ကြမယ်ပြောကြမယ်စဉ်းစားကြမယ်ထွင်ဘာမှပြဿနာဖြစ်တရားမရှိဘူးခုတော့မဟုတ်ဘူးအကြုံငါကနေကူကကိုကလည်းကိုချမ်းသာခြင်းလို့သူကလည်းသူချမ်းသာခြင်းလို့ဆိုတာကရှေ့တန်းတင်ပြီတဲ့လူဖြစ်တော့ကိုလုံးချင်တာကိုချမ်းသာမယ်ထင်တာလုံးချင်တာပေါ်လာရင်တစ်ဖက်သားကမစင်သာခြင်းဘူးမင်းကြီးနိုင်ခြင်းဘူးကိုလုံးချင်တာကိုလှုပ်လိုက်ကြောအဲကိုလှုပ်လိုက်လိုက်တဲ့ဟာကတစ်ဖက်သားကချမ်းသာအောင်လုပ်ရမရောက်ဘဲနဲ့ဒုက္ခပေးရရောက်တဲ့အတွဲတစ်ဖက်သားကမခံနိုင်တော့ဘူးကိုယ့်ကိုယ်နားမလည်နိုင်တော့ဘူးနားမလည်တော့ခွင့်မလွတ်နိုင်တော့ခွင့်မလွတ်တော့သိမခံနိုင်တော့သိမခံနိုင်တော့ရဖြစ်ကြဒုက္ခရောက်ကြရောအပြန်ပြန်လန်းလန်းအဲ့လိုဖြစ်ကြရတာအဲ့ဒါဘာပြုလို့တော့ဆိုရင်အစကနေကူကကောင်းတဲ့ဟာကိုလုပ်တယ်လို့ကိုယ်ကိုယ်ကိုထင်ညပေးမယ်လို့ဒုက္ခရောက်မဲ့ဟာကြီးကိုလုပ်တယ်လို့ဖြစ်တာဒုက္ခရောက်မဲ့ဟာဘယ်လိုလုပ်ဆိုတော့ခုနပြောတဲ့လူလေးနေတော့နေရောက်အတူတူနေပြီးတော့ကိုချမ်းသာကိုဘို့ဘယ်ရှစ်တန်းတင်နေဆိုတော့တစ်ဖက်သားကလူရမသွင်းတယ်လို့ဖြစ်လို့ကိုလုံးတဲ့အလုပ်တွေကတစ်ဖက်သားထိခိုက်ကြတာအဲ့ဒါဟာနားမလဲကြတဲ့အတွဲခွင့်မလွတ်နိုင်တော့တိမခံနိုင်ကြတာအဲစနေကူကနားလည်မှုရှိကြရင်အဲသူလည်းသူချမ်းသာတာလေးလှုပ်ပြီးတော့ငါဒုက္ခရောက်လှုပ်တယ်လို့ဖြစ်နိုင်တယ်အဲ့လိုမဖြစ်ရအောင်ငါတို့စကနေကူကမြင်လည်းချမ်းသာဖို့ငါလည်းချမ်းသာဖို့ဆိုတဲ့ပန်းနိုင်ကို
တဲ့တဲ့ထားပြီးတော့ဒါငါတို့လောက်ကြမယ်ပြောကြမယ်ရှင်းသာတွေ့ကြံကြမယ်ဆိုရင်ငါတို့အချင်းချင်းဘာပြဿနာမှဖြစ်စရာမလိုဘူးဘာဒုက္ခမှရောက်စရာမလိုဘူးအဲ့ဒါလို့လားဒုက္ခကြတာမဟုတ်ဘဲနဲ့ဒုက္ခကြတာဖြစ်အောင်ဒုက္ခဆိုတဲ့ပန်းနိုင်ထားပြီးတော့အဲ့တော့ပြုကြမယ်ဆိုရင်အဲ့ဒါနားလဲတာဖြစ်တဲ့အတွက်ဟုတ်လားခွင့်လွှတ်နိုင်ပြီးတော့တိခနိုင်ပြီးတော့နိဗ္ဗာန်ရနိုင်ပါတယ်လို့အဲ့လောက်ထင်အောင်ပြောလို့ရတယ်ခုတော့မဟုတ်ဘူးအဲ့လိုပန်းနိုင်ကိုမထားခဲ့ကြတဲ့အတွေ့ကိုကုတ်ကူဒုက္ခရောက်အောင်လုပ်ကြတယ်လို့ဖြစ်ပြီးတော့ရံဖြစ်ကြတကြကွဲကြဆိုတာအဲ့ဒါဘာလို့ဆိုလို့ရှိရင်တကယ်ကိုတဏှာစရာကောင်းတဲ့လောကကြီးဟုတ်လားခွင့်လွှတ်စရာကောင်းတဲ့လောကကြီးတိခဏ်ဉ္ဇရာကောင်းတဲ့လောကကြီးဖြစ်တာကိုမြတ်စွာဘုရားမြင်တော်မူလို့တက္ကလောကလုံးကိုတိခဏ်ခွင့်လွှတ်နိုင်တယ်အဲ့တော့ကိုယ်လေဒါရီကသိလို့ရတယ်အဲ့ကြတော့ဒီလမ်းစဉ်ကလူသားတိုင်းလိုက်ရမယ်လမ်းစဉ်မှာအဲ့တဲ့လူသားတယောက်နဲ့တယောက်ကြိုကြိုတင်တင်နားလည်ပြီးတော့ဟုတ်လားခွင့်လို့ပြီးတော့သိခံရမယ်ဆိုရင်နှစ်ဦးနှစ်ယောက်ရဲ့ပေါင်းစည်းမှုကအမတန်ကိုငြိမ်းချမ်းပျော်ရွှင်စရာကောင်းတဲ့ဘဝဖြစ်မှသူ့လူအားသာကိုဖြစ်ကိုလူအားသာကိုဖြစ်ပြီးတော့ဒါဘဝခကြီးပေါ်လမ်းလျှောက်တဲ့ခေါ်တာပေါ့အဲ့ဒါဘာလို့ဆိုရင်တယောက်ကိုတယောက်နားလဲခွင့်လို့သိခံနိုင်တဲ့အဖြစ်ကိုဧကန္တရောက်မှအဲ့ဒီအဖြစ်ဒါရောက်မယ်ဆိုရင်နားလေခွင့်လို့တိခံနိဗ္ဗာန်ရောက်ဆိုတဲ့တကယ်လုံးနဲ့တထထဲဖြစ်ပြီးတော့ကိုယ်ကာယကံဒီဟာလဲကိုယ်လဲချမ်းသာဘူးသူလဲချမ်းသာဘူးဘလောက်တောင်ချမ်းသာရမှာဘူးအဲ့ဒီလူကာယကံကောင်းနေကျင့်နေတာကူကအရိယသစ္စာလောကုတ္တရာမြက်ခင်တမန်ကမန္တတွေကိုကျင့်နေတာဖြစ်တဲ့အတွက်နိဗ္ဗာန်ရောက်အောင်ချမ်းသာနိုင်တယ်သူကလဲအဲ့ဒီစိတ်ထားနဲ့သူလဲချမ်းသာအောင်ကိုယ်လဲချမ်းသာအောင်ကာယကံကောင်းဒီကံကောင်းမနောကံကောင်းတွေကိုကျင့်ပြီးတော့နိဗ္ဗာန်ထီအောင်ချမ်းသာတဲ့အထိအထိတို့သွားကြမယ်ဆိုတာအဲ့ဒီလောက်မြင့်မြတ်မှန်ကန်နဲ့ပန်းနိုင်ကိုယ်တာထားပြီးတော့နှစ်ဦးအတူတူနေကြတဲ့အဖြစ်အိမ်တော်ပြုကြမယ်ဆိုရင်အဲ့ဒီအိမ်တော်ပြုခြင်းဟာကိုယ်လည်းနိဗ္ဗာန်ရောက်ဖို့သူလည်းနိဗ္ဗာန်ရောက်ဖို့သူလည်းချမ်းသာဖို့ကိုယ်လည်းချမ်းသာဖို့ထီအောင်ကိုယ့်ရဲ့ကာယကံကောင်းဝိဇိကံကောင်းမနောကံကောင်းတွေကလောကုတ္တရာမဲ့ကင်ဖြစ်ပြီးတော့နိဗ္ဗာန်ထီအောင်အကျိုးပြုနိုင်ပါတယ်လို့ပြောပြီးတော့ဒီစကားလေးတခံရပါတယ်နောက်ရဲ့လေဒီတရားလေးကိုပဲဆက်ပြောပြီးနေဦးမှာပါ